အားလုံးပဲမင်္ဂလာပါခင်ဗျာ။ Prologue ဝိတုဇ္ဇလန်တွေကိုတင်ဆက်ပေးရမချေကြာရလို့လာပြန်ပါပြီ။ဒီညတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရုပ်သူဘိုးတာရင်ရဲ့ကိုလောင်ဆိုင်အိမ်ဆိုဇာတ်လမ်းလေးကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်။ဒီဇာတ်လမ်းလေးမတင်ဆက်ခင်ကျွန်တော်ရဲ့ဒုတိယ channel လေးဖြစ်တဲ့ Family မြန်မာ channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုပါရစေခင်ဗျာ။ဒီ channel လေးကနေဟာတာဗီဒီယိုတွေမိဘမေတ္တာပွဲဇာတ်လမ်းတွေပရာလောကဇာတ်လမ်းတွေနဲ့ပညာပေးဇာတ်လမ်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ် Family မြန်မာ channel ရဲ့ link လေးကိုတော့ကျွန်တော်အောက်က description ထဲမှာထည့်ပေးထားပါမယ်ခင်ဗျာကျွန်တော်တွေအများအပြားပေါက်ရောက်နေတဲ့တောင်ရီတောကြီးဆိုတာပြင်ဦးလင်မျိုးရဲ့အနောက်မြောက်ရောင်ရောင်မှာရှိတယ်တော်လန်ခီကဆိုရင်တော့ခုနှစ်မိုင်၈မိုင်လောက်ဝေးမယ်လို့ခန့်မှန်းရတယ်။ပြုံးလူမျိုးစုံကကြည့်လိုက်ရင်တော့ညွညွမိုင်မိုင်အုံအုံဆိုင်ဆိုင်တောနဲ့ကြီးလဲမှာတောင်နီကပြန်ကြီးကိုထိထိမှန်မှလှမ်းမြင်နိုင်တယ်။ကျုံတစ်ခုတ်သွားကြပြီဆိုရင်တော့တောင်နီကြီးတောင်ကြီးမှာရှိတဲ့ကျုံမင်ဆိုတဲ့ရွာကလေးတွေကဘိုးနော်ဖာတို့ရှမ်းမိသားစုလေးအိမ်မှာတည်တာရွာကလေးဆိုပေမဲ့6ဟင်9ဟင်လောက်ပဲအင်ဂျင်ရှိပြီးတော့တောထဲမှာဆုနေကြတဲ့နေရာလေးကလည်းတနေရလို့ဆိုရယ်ဘုန်းတော်ဖာတို့အိမ်ကလည်းသူတို့လင်မယားရဲ့ကျုံနဲ့ရွယ်သူစိုင်းတော်ဝေးဆိုတဲ့ဒါတယောက်နဲ့မိသားစုတော်ယောက်ပဲရှိတာသူတို့လောက်ကတော့တစ်ခုတ်တယ်အမဲလိုက်တယ်အမဲလိုက်တာကတော့အတိတ်ကလို့ပေါ့ဗျာကျုပ်တို့တစ်ခုတ်ရမှာစိုင်းတော်ဝေးကကိုညီတယ်လေဝါကတော့ပေးရတယ်သူတို့တစ်တူရလို့ပြန်ပြီးဆိုရင်တော့ပိုတဲ့ရိတ်ခါတွေအကုန်ပေးထားခဲ့တာတော့တက်တယ်ဆိုတာရိတ်ခါကပို့ဖို့တတထည့်ရတယ်ဒီတော့လေအမြဲတမ်းပို့ပြီးတော့အမြဲတမ်းပြေးထားခဲ့တယ်။ဒါနဲ့ပဲကျွတ်တုတ်ကိုတအားခင်နေတာ။ဒီတစ်ခါတော့စိုင်းတော်ဘေးကရွာကိုအလဲလာခြင်းနဲ့ဆိုတာနဲ့ရွာကိုအလဲခေါ်ခဲ့တယ်။ရွာကိုရောက်တော့ကျုပ်အိမ်ကိုပဲခေါ်သွားပြီးတော့ဟိုးအိမ်နဲ့ဒီအိမ်လေးရွာနဲ့ကျုပ်ဆက်တွေလိုက်ပြပြီးတော့တခါတည်းကျုပ်ဆရာဖိုးသူတော်ကြီးဥွှေတီเจ้าကိုအလဲခေါ်သွားလိုက်တယ်။เจ้าကိုရောက်လို့เจ้าမော်တက်လိုက်တော့ဥွှေတီကဖလက်ဆက်စာအုပ်ကိုပိတ်လိုက်ပြီးကျွတ်တုတ်ကိုလှမ်းကြည့်တယ်။ဟာငါတပိကျော်တာတယ်မှာလားကွာဧည့်သည်လည်းပါလာတာကိုလာလာလာထိုင်ရတို့တို့လည်းဥသူတော်ကိုဝစ်ချပြီးတော့ထိုင်ရတယ်ဧည့်သည်ကိုအကြံအုံချပေးပါကွာတာတယ်ကကြော့မိကြအဲ့လိုပြောပြီးတော့ဇပွဲပေါ်ကအကျော်လက်ဖက်တုပ်မြေပဲစံကျော်စုပြုံထည့်ထားတဲ့ပကံများတစ်ချက်ကိုကမ်းပေးတယ်တို့ကလည်းအနားမှာရှိတဲ့အကြံအုံတွေကိုဥသူတော်တောက်တဲ့တပူတွေကနှက်ပြီးသားရှင်နေကြနေထပ်ပြလိုက်တယ်စိုင်းတော်ဝေးတောက်ကွာဒါငါ့ဆရာဥသူတော်လေကွာဥသူတော်သူကတောင်နေတော်ကြီးထဲမှာရှိတဲ့ကျုံမင်ရွာကစိုင်းတော်ဝေးတဲ့ရွာကိုအလဲလိုက်ရတာကျုပ်ကမိတ်ဆက်ပေးလိုက်တယ်ပြီးတော့ဒေသအကြောင်းတောအကြောင်းတောင်အကြောင်းအလာပါတလာပါစကားပြောရင်းနဲ့စေးဘက်ဝင်ဝင်ဦးမြင့်အကြောင်းကိုရောက်သွားတယ်ဥသူတော်ကငါအဲ့ဒီဝင်ဦးမြင့်ကိုလိုချင်တာကွာအယိုးကြော့အတွက်တိတ်ကောင်းတယ်လို့ထိကြိုက်တဲ့တန်ရယောဂါကြောင့်ပေါက်တဲ့အနာတွေတက်လဲတိတ်ဆွမ်းတာတပိတော်တို့တောင်နေကြီးတော်တွေကအိမ်ဝန်ကြီးထဲမှာတိတ်ပေါ်ပါတယ်ဗျာ။ဆိုင်းတော်ဝေကရှောက်လိုက်တော့ဥသူတော်ရဲ့မျက်နှာဝင်လက်သွားတယ်။အေးလှုပ်ဆန်းကွာငါလိုချင်တယ်။ဒါပေမဲ့သူကအပင်တိုင်းတော့မစွမ်းဘူးကွာ။စွမ်းတဲ့ပင်ကတရားမတစ်ပင်တော့တွေ့ခဲ့တယ်။ဒါပေမဲ့လည်းတရောင်လောက်ပဲစွမ်းတဲ့အကန့်ပါတာ။ဒါကြောင့်ထိုင်းမှရတာလို့လည်းပြောလို့ရတယ်။တကယ်တမ်းကျတော့ဝင်းဦးမြင့်လို့သာခေါ်တာကွာ။နှွယ်ပင်တစ်မျိုးပဲ။ဥသူတော်ပြောတယ်ဝင်းဦးမြင့်ကိုကြောက်လည်းမြင်မှုတွေ့ဘူးတယ်။ဒါပေမဲ့ဥသူတော်လိုအကျိုးအာဏာတင်ကိုတော့ထဲထဲဝင်မသိပါဘူးဗျာဥသူတော်စကားကြောင့်ကျုပ်လည်းစိတ်ဝင်စားတယ်ဥသူတော်တပိတော်လည်းဝင်ဝင်မြစ်ကိုတွေ့ဦးပါတယ်ဒါပေမဲ့ဥသူတော်ပြောတာတွေနားမလည်လို့ရှင်းပြပါဦးအေးမင်းတို့ဘူဥသူတော်ပြီးမှတ်ထားကြကွာဝင်ဝင်မြစ်ကိုတွေ့ရင်ဒါနဲ့ဖြတ်ကြည့်လိုက်ကွာအယောင်ကဖြူညုံအောင်ရှိတယ်အစေးကအကြီးအောင်ထွက်တယ်အထက်ကနှစ်ကဝင်းချီရလိုလိုကြားချီရလိုလိုရှိတယ်ဒါပေမဲ့ခြေသေးရလေးတွေမပါဘူးကွာတင်မဖေကတပည့်တို့တော့အဲ့ဒါမျိုးပဲတွေ့ဘူးတယ်အေးအဲ့ဒါကဆေးဘက်မဝင်ဘူးတာမမဲကွာအဲ့ဒီနယ်ကိုတတောင်းရင်လိုက်ဖြတ်ကြည့်ရင်အစွမ်းထက်တဲ့အကန့်ပါတာတွေ့ရင်တော့အနက်ရောင်ကိုပြောင်းသွားပြီးတော့အဆေးကလည်းအနက်ရောင်မှထွက်တော့တာပြီးတော့အတွင်းအနှစ်ခြေရလေးတွေကလည်းခြေသေးရလေးတွေပါလာတယ်နောက်ပြီးတော့ဘလိုပဲဖြစ်ဖြစ်တပည့်ညီလည်းမတွေ့ရဘူးကွာ
အတွင်းနှစ်ကခြေရလေးတွေကအတွင်းကိုနည်းနည်းဟိုက်နေတာကိုပဲတွေ့ရတယ်။အဲ့ဒီကံကမှစိတ်ဘက်ဝင်တာ။ဦးတော်ကရှင်းပြပြီးတော့ရာလက်ဆက်ကုံကိုပဆောင်ထဲကိုထိုးသွင်းလိုက်တယ်။ဆိုင်းတော်ကအဲ့ဓာတွေကတော့တပည့်တော်နားမလည်ဘူးဖေ။အဲ့ဒီတောင်းလိတော်တွေကအိမ်ဝါကြီးထဲမှာတော့ဝင်ဝင်မြင့်အွယ်တွေပေါ်မှာပေါ်ပဲ။ဒီလိုဆိုရင်တော့ဒီတစ်ခါတာတင်တို့တော့တက်ရင်တော့ငါလိုက်ခင်မကွာ။ဆိုင်းတော်ကစကားဆက်ပြန်တယ်။ဒါပေမဲ့အဲ့ဒီအိမ်ကြီးကလူမနေတာတပည့်တော်တက်မကတော့ဘူးဖေ။တပည့်တော်နဲ့တပိုက်ကလူတွေဆိုရင်တော့အိမ်ထဲကိုဝင်မနေတဲ့သားအနာကိုမသိကြဘူး။ဟာဘာဖြစ်လို့လဲကွာ။ဦးသူတော်ကအံ့ဩတဲ့အမူအရာနဲ့စကားကိုထောက်လိုက်တယ်။တပည့်တော်တိထားတာကတော့အိမ်ကြီးထဲမှာတဆေတရေတွေအများကြီးရှိတယ်လို့ကြားဘူးတယ်။တပည့်တော်တော့မှတောပြင်းကြီးမျက်စိလိုက်ပြီးတော့အမှန်မတင်ရောက်သွားတာ။အဲ့ဒီမှာပဲဝင်းဦးမြစ်ကိုတွေ့ခဲ့တာဖေ။ဦးသူတော်နဲ့တွေ့ရလေးပါစကားတွေပြောကြပြီးတော့အချိန်နဲ့အတော်လေးမီမလို့ဦးသူတော်ကိုဝှက်ချပြီးကျောင်းနဲ့ဆိုင်းတော်ဝဲတို့အိမ်ကိုပြန်ခဲ့ကြတယ်။ဒီလိုနဲ့ပဲတောတစ်ခေါက်တက်ချင်ရောက်ပြန်လာတော့ဒီတစ်ခေါက်မှာတော့ဖိုးသူတော်ဦးရှိသေးကစေးဘက်ဝင်ဝေယုံမြစ်ရှာချင်တယ်ဆိုပြီးတော့ကျုပ်တို့ဖွင့်နေလိုက်ခဲ့တယ်။လမ်းအောင်ကြောက်ပုံစကားမှာတညာအိတ်ခက်ကြပြီးတော့နည်းနည်းလင်းလင်းချင်းမှာပဲထားမောင်းလာခဲ့ကြတာဆိုတော့ညနေ3နာရီလောက်မှာတောင်းလိတော်ကြီးတဲ့ကကျုံးမင်ရွာကလေးကိုရောက်ခဲ့တယ်။ရောက်တာနဲ့ပဲဦးတော်ဖာတို့အိမ်ကိုတန်းသွားတယ်။အော်မောင်တာတင်တို့ရောက်လာကြပြီကိုဦးတော်ဖာကခီးဦးကျော်ပြင်းနဲ့ဖိုးသူတော်ဦးရွှေတီကိုအံ့ဩတော်ကြည့်နေရ။ဆိုင်းတော်ဝေးကလည်းလှဲဖို့ကနေဆင်းလာပြီးတော့အဘသူကကိုတာတင်ရဲ့ဆရာဖိုးသူတော်ကြီးဦးရွှေတီတဲ့ဦးသူတော်အိမ်မကိုကြောက်ပါဗျာ။ဆိုင်းတော်ဝေးကဦးသူတော်ကိုအိမ်မကိုပြင့်သွားပြီးတော့ဦးတော်ဖာကနောက်ကလိုက်သွားတယ်။သူတို့ကလည်းလှဲတွေကိုဖြုတ်ပစ္စည်းတွေချနဲ့ခဏချင်းမှအလုပ်လျှောက်သွားတယ်။ပြီးတော့မှပဲထမင်းတွေချကြနားတွေချကြရေခတ်ကြပေါ့ဗျာ။ဦးနှံဖားတို့မိသားစု၃ယောက်ကတော့အိမ်မှာဦးသူတော်ကိုဧကန်စကားပြောနေကြတယ်။ဒီလိုနဲ့ပဲမောင်ရင်တန်းလေးလာတော့ထမင်းဝိုင်းပြင်းနေ။ဆိုင်းအီတို့ကတော့လှဲဘော်ကအရက်ပုံးချပြီးတော့စားချတော့ချလုပ်နေတယ်။တောက်တာတော့ဦးသူတော်ပါလာတာမို့လို့တိတာတိစေမမီစေနဲ့ပေါ့ဗျာ။စားတော့ပြီးတော့ကျုံနဲ့ဆိုင်ရင်ကအိမ်ပေါ်တက်ပြီးဦးသူတော်ကိုညာချင်းတုတ်ကဲ့ရင်နဲ့ဦးနှော်ဖာတို့မိသားစုနဲ့စကားပြောကြတယ်။ကျုပ်ကတော့ဦးနှော်ဖာကျုပ်ဆရာဦးသူတော်ကစေးဘဝင်ဝင်ဦးမြစ်ကိုရှာကျင်လို့ဗျ။အဲ့ဒါကိုညီပါဦး။ဦးသူတော်ပြောပြပြီးလို့တိပြီးပါပြီမောင်တာတင်။ဒါပေမဲ့တွားရှာရမယ့်အိမ်ဝန်းကြီးကတိတ်အန္တရာယ်များတယ်ကွ။ဘလို့အန္တရာယ်လဲဆိုတာတော့ဒို့အဖေပြောတာကတော့အင်္ဂလိပ်တွေမြန်မာပြည်ကိုအုပ်ချုပ်တော့ငါပဲ။တိတ်တော့ရရှိတယောက်ကအဲ့ဒီအင်ကြီးကိုဆောက်ခဲ့တာတန်ဆူကျိုးတွေကပြီးတော့ဝိုင်းတတ်မှတ်ခဲ့တယ်ဆိုပဲကွာဝိုင်းကအကျဲကြီးပဲသူကတစ်တော်နဲ့ပတ်သက်ပြီးတော့အရေးကြီးတဲ့အလုပ်တွေရှိတဲ့အချိန်သူကိုယ်တိုင်အင်ကြီးမှလာပြီးတော့ကြက်မခိုင်းနေရှိတယ်အဓိကကတော့ကျွန်းတစ်တွေတအားထုတ်တယ်အချိန်မကွာဒီတော့လေစင်ဝိုင်းတွေရှိတယ်လို့ကျွေးဝိုင်းတွေကျွေးကောင်းနေတယ်ရှိတယ်အင်ကြီးကိုလည်းအခိုင်မှဆောက်တယ်အင်ကြီးကစမ်းပေါ့ရှူကြီးကိုကြောက်တော့ကြီးခံပြီးတော့ရေတလက်ကြီးလို့ပြီးတော့မိစင်ထားတယ်လက်ဆင်ပြီးတော့ရတယ်ဆိုပဲကွာအားလဲတဲ့ချိန်တွေမှာတော့သူ့မိသားစုကိုခေါ်ခေါ်လာတတ်တယ်နောက်လက်အခိုင်းစီတွေရိတ်ခါအပြည့်စုံတွေနဲ့ထဲ့တယ်ပြီးတော့တော်ပြလိုက်ကြစားလိုက်တောက်လိုက်ကြနဲ့ကွာတလားတန်ဒီနှစ်လားတန်ဒီအပန်းဖြေနေတတ်တယ်တဲ့တော်လိုက်တဲ့နေရာမှာတော့နေကမဟုတ်ဆိုးဖြစ်တဲ့တို့အဖေနော်ကလောင်ကိုအမြဲခေါ်လိုက်ခဲ့ရတယ်အဲ့ဒီလိုနေလာရတညမှာတော့မိသားစုနဲ့ဆိုလို့ကိုရောက်တတိအစင်းတွေတည်ခဲ့ကြတယ်။ဒါကြောင့်တို့မုံဆိုးလောကမှာတော့ဒီအိမ်ကြီးကိုကိုလောင်းဆိုင်အိမ်လို့ခေါ်ကြတယ်။ဦးနှော်ဖာကစကားအရှိကြီးပြောလိုက်ရလို့အားချောက်သွားတယ်ထင်တယ်။အကျန်းတစ်ဖက်ကတောက်လိုက်ပြီးတော့လက်ထဲကစလိတ်တွေကိုမိကြီးကတစ်ချက်ရှိုက်လိုက်တယ်။ဆိုင်အိမ်ကလည်းတိလို့စောနေပဲ။အဲ့ဒီကိုရောက်ကဘာဖြစ်လို့တည်ကြတာလဲ။အေးပြောမယ်လေကွာ။ငါတပည့်တို့စိတ်ဝင်စားနေတူတယ်။တင်ပါဖျာ။ကဲဆက်ပြောလေတကနော်ဖပြောရမယ်ဆိုရင်တော့အဲ့ဒီအစိမ့်တွေကမကြွသေးဘူးဖေ။တည်ရတဲ့ကြောင်ရင်ကဒီလိုပါ။တောင်နေတော်ကြီးထဲမှာတဲစုလေးတစုတဲမကအိမ်မကြဆောက်လုပ်ထားတဲ့လူတရက်လွတ်ယုံတက်ကဲမိုးဝရရန်ကအိမ်မြင့်ကလေးရှိဝရုံမရိတ်ကုတ်ပြက်ကလေးပေါ်မှာမုတ်ဆိုးကြီးနော်ကလောင်ရေနှချမ်းတောက်နေတယ်။အသားညိုနဲ့ခင်ကောင်းကောင်းမြင်မလို့ဝတ်ဆင်ထားတဲ့လူတယောက်ဝယုံမင်းကြားမှာရှိတဲ့လူသွားလန်းကလေးတန်းလျှောက်လာရာနော်ကလောင်နှောင်းကိုယောက်လာတယ်။
ပြောဦးနော်ခလာတခင်းကြီးထုတ်လိုက်တာအေးထိုင်ကွာရေနွေးချမ်းတောက်အောင်မတောက်တော့ဘူးဗျလှုပ်ရှားလို့ရှိတယ်လို့ညကိုစင်သေးချောင်းဆက်ကရှူထဲမှာလင့်ဆောင်မယ်တဲ့လင့်စင်လည်းအတင်းလှုပ်ထားပြီးပြီတဲ့တော်ပြရအောင်ညနေကိုဆွဆွလာခဲ့ပါတဲ့အေးပါကွာအေးပါပြောပြတာနဲ့ထိုင်တော့မထိုင်တော့ပဲလာလန်းကိုပြန်လှည့်သွားတယ်အဲ့လိုကတော့တခြားမဟုတ်ဘူးအင်္ဂလိပ်တေတော်အရာရှိကြီးရဲ့အခိုင်းစေလူယုံတော်ဥတာတွေပဲဥတာတွေတော်မိသားစုမှာမိသားစု၄ယောက်ရှိတယ်မိသားစု၄ယောက်စလုံးတောင်နီတော်ကြီးတက်ကရှိတဲ့အင်္ဂလိပ်တေတော်အရာရှိဆောက်လုပ်ထားတဲ့အင်ကြီးမှာအိမ်ဆောင်ဖြစ်နေကြတယ်ညနေဆောင်တာနဲ့မုတ်ဆိုးကြီးနော်ကလောင်လဲလက်ဆွဲတော်ဒူလေးကြီးကိုယူဆောင်လာတယ်ကြီးတော်ထဲမှာမြားအပြည့်ထည့်တယ်ရေဘူးအမဲလိုက်တမြောင်စားတဲ့မုတ်ဆိုးအသုံးဆောင်တွေယူပြီးတော့တိတ်တော့အရာရှိကြီးအိမ်ကိုထွက်လာခဲ့တယ်အရာရှိကြီးရဲ့အိမ်ကိုရောက်တဲ့အခါမှာတော့အရာရှိကြီးနဲ့ဥဒ္ဒါတွေကပစ္စည်းတွေနဲ့အတင်းဆောင်နေကြတယ်အရာရှိကြီးကနော်ကလောင်ကိုဆက်လံပေးပြီးနှုတ်ဆက်တယ်အဲ့နောက်မှာတော့အမဲပြတဲ့ကိုကောက်လေပြီးသူ့ရဲ့သားသမီးစနီးတွေကိုနှုတ်ဆက်လိုက်တယ်လူယုံတော်ကြီးဥတာတွေကလည်းသူ့မိသားစုကိုနှုတ်ဆက်ပြီးတော့တောထဲကိုထွက်ခဲ့ကြတယ်တောကတဖြည်းဖြည်းနှက်လာတယ်လို့အမောင်တို့ကလည်းတဖြည်းဖြည်းတိတ်တဆပြုတ်လာပြီးခကြီးအတော်လေးပေါက်ခဲ့ပေမဲ့သူတို့အစင်းနေလောက်ထားတဲ့လင်းစင်ရှိရာကိုမရောက်သေးဘူးအခုလိုချိန်မှာလင်းစင်ဘောက်ကိုမရောက်သေးရင်တော့အန်ဒီရဲ့တွေ့နေတာကိုဥနော်ကလောင်ကမုတ်ဆိုးအတွေ့အကြုံရသိတယ်ဒါကြောင့်စိုးရိမ်စိတ်တွေနဲ့ဥသာတွေကိုလက်တို့လိုက်တယ်လင်းစင်ကိုမရောက်သေးဘူးလားဗျအဲ့လိုမိလိုက်ရဥသာတွေကလေးသန်တူတူနဲ့ပဲဒီလောက်တော့မတော်ရဘူးဗျဆရာမျက်စိလည်နေပြီထင်တယ်ခင်ဗျားတို့တုံးနဲ့လမ်းပြတဲ့ဟာလေးမပေါဘူးလားအဲ့ဒီတန်လာအိမ်ကမနေ့ကလင်းစင်ဆောက်ထားတဲ့နေရာမှာကြံနေခဲ့တာဗျဒီလိုဆိုရင်တော့ခင်ဗျားဆရာကိုပြောအောင်လေဒီတိုင်းဆက်သွားရင်တော့အန်ဒီရတွေ့နိုင်တယ်အဲ့ခါမှာတော့ဥဒ္ဒါတွေကသူ့ဆရာကိုသူတို့ဘာသာစကားနဲ့လှမ်းပြောတယ်။အရာရှိကြီးကလည်းတစုံတရာပြန်ပြောတယ်။နော်ကလောင်ကနားမလဲတာကြောင့်ဘာလဲလေဥဒ္ဒါတွေမျက်စိလည်နေတယ်တဲ့ခဏနားမယ်တဲ့သူတို့တော့ရောက်ခဏထိုင်နိုင်နေရေဘူးတွေကရေကိုတကြိုက်စီမိုးတောက်လိုက်တယ်။အာလုံးအတွေးကိုစီနဲ့စကားမပြောဘဲညင်နေကြတယ်။ဥနော်ကလောင်မှာတော့ရဲ့အချင်းနေတမူထူးနေတယ်လို့ထင်တယ်။တားကောင်လွန်စွာပေါ်တဲ့တော့မှာตาก็ตะคองมาไม่ตุ่ยหรอกอะตันเอามาจ่ายาเบเน่ตึกใส่ငိန်ตัดနေတယ်အင်းဆက်ပုံမားတွေအတန်ကလွဲပြီးတော့ဘာမှမကြားရဘူးဒီတော့တခုတော့မှားနေပြီမကြားခင်ကြားရောက်လာမယ်အန်နေကိုလည်းဦးနော်ကလောင်တယောက်ကြုံမြင်နေရသလိုရှိတယ်အတန်ငယ်မောဖြစ်ပြီးတော့ဆက်လျှောက်လာရရှိုးကြီးတခုတည်းကိုရောက်လာတယ်ရှိုးကြီးတဲ့မှာတော့ခြေမျက်စိတတရှိတဲ့ရေတွေကစီးစင်းနေတယ်ဆန်းကြောင်ကြီးဖြစ်နေရကြောင်းခဏရက်ပြီးတော့တစ်ဖက်ကန်းကိုမိလန်ထောက်လိုက်တယ်။မိရအောင်မှာအစိမ်းရောင်တောက်နေတဲ့မျက်လုံးနဲ့စုံကိုတွေ့လိုက်ရ။ဥဒ္ဒါတွေနဲ့သူ့ဆရာကမျိုးကိုခဏပေးပြီးတော့တီတူစကားပြောနေကြတယ်။နော်ကလောင်ကဒီအချိန်ဒီအချိန်နေမှာဘာကောင်းမှမဖြစ်တာအကောင်းဆုံးပဲကိုသားတွေ။နော်ကလောင်ကသူတို့တောမောက်နေပြီဆိုတာကိုမဟုတ်ဆိုးအတွေ့အကြုံရရိပ်မိနေပြီဖြစ်တယ်။တောမောက်တယ်ဆိုတာမျက်စိအမြင်အာရုံမှားနေခြင်းကိုဆိုတယ်။ရွာထဲရောက်နေပြီမဲ့တောကြီးထဲမှာထင်နေတယ်လို့တောတုံးကြောက်ဆောင်တွေကိုလည်းတားကောင်မှတ်ချင်မှတ်နေတတ်တယ်။တောမှပြီးတော့လူကိုတားကောင်မှတ်ပြီးပြစ်မိတဲ့ဖြစ်ကိုလည်းကိုယ်တိုင်ကြုံခဲ့ခြင်းကြောင့်ပြောရရင်ဖြစ်တယ်။အရာရှိကြီးနဲ့ဦးတော်လေးတို့ကအရေးမဆက်ပဲရှိနေကြတယ်။အဲ့ချိန်မှာပဲဖောင်းဖောင်းဆိုပြီးတော့အရာရှိကြီးကနှစ်ချက်ဆက်တိုက်ပြစ်လိုက်ရ။တနတ်တန်ကတတော်လုံးဟိမ့်သွားတယ်။ပြစ်ပြီးတဲ့နောက်မိမ့်မိပြီးတော့အချင်းတွေကိုကဲခတ်တယ်။ခဏကြာမှအရာရှိကြီးကအချင်းတွေကောင်းတယ်ဆိုတဲ့သဘောနဲ့ဥဒ္ဒါတွေကိုလက်တွတ်ပြီးရှိုးကြီးတစ်ဖက်ကိုရေတွေကနေဖျက်ချောက်ခဲ့ကြတယ်။တားကောင်လဲနေနေရကိုရောက်တဲ့ခါမှာတော့မိမ့်နဲ့ထိုးကြည့်လိုက်ရ။ Oh my god! ဖျားဖျား။တောရောက်တာအာမေရိကန်နေဆုံသွားရတယ်။မျိုးလုံးပြူသွားကြတယ်။မိရအောင်မှာတွေးလိုက်ရတာကတနတ်တန်ရနဲ့အသက်ပြောင်းနေတဲ့လူနှစ်ယောက်လူနေရကိုတခြားကြည့်လိုက်တော့အရာရှိကြီးရဲ့ဇနီးနဲ့တာကြီးဖြစ်နေတယ်။အရာရှိကြီးလည်းမြောင်ငရုပ်ဆောင်ထိုင်မိတယ်လို့ပြာရခတ်သွားပြီးတော့ဗဇက်ကလည်းဘာတွေပြောမှမသိစုညံသွားတယ်။နော်ကလောင်နဲ့ဥဒ္ဒါတွေလည်းဘာလို့လို့ဘာကြံရမှမသိဖြစ်သွားတယ်။နော်ကလောင်ကပုံဝန်းကျင်ကိုလိုက်ကြည့်ပြီးတော့ဝေဝဲကြည့်လိုက်ကရှိုးကြီးနှခမ်းကနေပြီးတော့မြင်လိုက်ရတာက
ခန်းညားထဲဝါလာတဲ့အင်ကြီးတလုံးကိုတွေ့လိုက်ရတယ်။သူကဥတာတွေကိုပြလိုက်ပြီးတော့ကျုပ်တို့မျက်စိလဲပြီးတော့သူ့အိမ်ဝန်ကြီးတွေကိုပြန်ရောက်နေတာ။ဒါကတောမောက်တယ်လို့ခေါ်တယ်။ဒါကြောင့်ကျုပ်ကဒီအချိန်မှာဘာကောင်းမှမဖြစ်တာအကောင်းဆုံးပဲလို့ပြောတာ။ကဲလေတယောက်နဲ့တယောက်အပြစ်မပြောနေတော့ဗျာ။လှုပ်ရှားရှိတာဆက်လုပ်မယ်။အရာရှိကြီးကတော့တောင်ထွက်ပြေးတော့မလို့မြောက်ထွက်ပြေးတော့မလို့လုံနေကနေအလောင်းတစ်ခုကိုပြေးပို့လိုက်တယ်။နှုတ်ကလည်းဘာတွေပြောမှမသိဘူး။စုညံစွာအော်ဟစ်ပြီးတော့အယုံမွေးဝမ်းဖြစ်တယ်။ဥတာတွေကသူ့ဆရာဖြစ်ကိုကြည့်ပြီးတော့ကျုပ်လည်းဘာလို့ရမှမသိတော့ဘူးဗျာ။ဘာလို့မှလဲဗျ။ခမားဆရာတွေးပြက်ပြီးတော့တဲချင်မမှန်တော့ဘူး။သူ့ကိုလုံခြုံတဲ့နေရာတင်းနေရာပို့ပြီးတော့ဒီလောင်းတွေကိုကြည့်ပြီးစဉ်းစားရမယ်။အရှိစီကရောင်းနေတန်းလာပြီးလင်းစာပြုတ်နေပြီ။သူတို့နှစ်ယောက်လည်းအရာရှိကြီးကိုချက်ကတစ်မျိုးချက်ကတစ်မျိုးနဲ့နှစ်ယောက်တင်းချုပ်ပြီးတော့အင်ကြီးစီကိုခေါ်ခဲ့ကြတယ်။အင်ကြီးစီကိုရောက်တော့အင်သားတွေတယောက်မှမတွေ့ရပဲအင်ကြီးကတိတ်ဆိတ်နေတယ်။အင်ကြီးပေါ်တတ်မှရှိတဲ့အရာရှိမိသားစုအိမ်ခန့်ကိုအရာရှိကြီးကိုနှစ်ယောက်သာတွေ့ပြီးခေါ်လာကြတယ်။အိမ်ခန့်ကိုရောက်မှတော့မြင်လိုက်ရတဲ့မြင်ကွင်းကြောင့်နှောကလောင်ရောင်ဥတာတွေပါဒရိလက်လို့ဖြစ်သွားတယ်။မြင်လိုက်ရတဲ့မြင်ကွင်းကဥဒါရီရဲ့တာတမင်းနဲ့ဇနီးတို့ကကြောက်လန့်နေကြမျက်လုံးပြူးကြည့်တဲ့နဲ့တစုံတရာကိုကြောင်ကြည့်နေကြတယ်။ตาလည်းဖြစ်သူကလက်ထဲမှာသွေးများပေးချင်နေတဲ့ခြောက်လက်မှာတံပြောင်တစ်ချောင်းကပ်ပြီးတော့ငုံငုံကြီးထိုင်နေတယ်။သူ့နှဖေးမှာရှိတဲ့သွေးရိုင်ထဲမှာတော့ဝမ်းပါကြီးကွဲပြီးတော့မတင်မရှင်းတုန်လှနေတဲ့ပေါင်လုံးလုံးရှိတဲ့မွေးကြီးတစ်ကောင်။မနေမွေးပါတော့တကူလုံးသွေးတွေအချွဲကြီးတွေပေးချင်ပြီးတော့တည်နေတဲ့ကိုနဲ့ရွယ်ကလေးမလေးတယောက်ရဲ့လောင်းမြင်လိုက်ရတဲ့မြင်ကွင်းကြောင့်နော်ကလောင်းတဲ့ဥသားတွေသတိလက်လွတ်ဖြစ်သွားပြီးတော့သူတို့တိုင်းဖက်ချုပ်ထားတဲ့အရာရှိကြီးကိုလွှတ်လိုက်မိတယ်။နှုတ်သားဥသားတွေရဲ့မိသားစုထံပြေးဝင်သွားကြတယ်။တန်တိုင်းနဲ့တနတ်တန်ကြောင့်ပဲနောက်ကိုလှည့်ကြည့်လိုက်ရ။အရာရှိကြီးကတခင်ကိုခီးဥချိုပြူရန်ပြေးထွက်လာတဲ့အင်းဆောင်အင်းခွေးကြီးနဲ့ကောင်ကိုခါမှချိန်ထားတဲ့ခြောက်လုံးပြူတနတ်နဲ့ဖြစ်တက်လာခြင်းဖြစ်တယ်။အဲ့နောက်မှာတော့နော်ကလောင်တို့လည်းအရာရှိကြီးခါကတနက်ကိုသတိရကြတယ်။အရာရှိကြီးကအတန်နဲ့ကြီးနဲ့ရင်နေတယ်လို့မျက်နှာကြီးကလည်းကြမ်းတမ်းခက်ခက်စွာကြောက်စရာတွေကိုစောင်းနေတယ်။အရာရှိကြီးတွတ်ခေါင်ယူသွားပြီဆိုတာကိုနော်ကလောင်တို့သိလိုက်ကြတယ်။ဒါပေမဲ့သူတို့အသိနောက်ကျသွားပြီ။အရာရှိကြီးကဥဒါရီရဲ့သားတမင်းနဲ့ဇနီးဖြစ်သူတို့တောင်းရောက်ကိုပြစ်လိုက်ရ။ဥဒါရီလည်းလှဲတဲ့ပြက်ဝင်ပြီးလုံးနေ။အရာရှိကြီးရဲ့သားကဥတာတွေကိုကင်ထားတဲ့ဓမြောင်းနဲ့ပြေးထွက်လိုက်ရ။ဥတာတွေတယောက်ဖမ်းဆုပ်ထားတဲ့အရာရှိကြီးလက်ကားတနက်ကဒိုင်းငယ်နဲ့ကြီးတောင်ထွက်သွားပြီးတော့တာဖြစ်သူကိုမှန်တယ်။အရာရှိကြီးသားခွေလဲကျသွားသလိုဥတာတွေလည်းဒါကြကြောင့်လဲကျသွားတယ်။အဖြစ်ပြက်ကမြန်ဆန်လုံးလာကြောင့်နော်ကလောင်ဘာလို့ရမှမသိကြောင်းနေတော့အရာရှိကြီးကနော်ကလောင်ဘက်ကိုတနက်ပြောင်းလှည့်လာတယ်။အဲ့ခါမှပဲနော်ကလောင်တတိဝင်လာပြီးတော့ဘေးမှာရှိတဲ့ဖက်ခန်းထဲကိုဒိုင်မန်ထိုးဝင်လာပြီးတော့တကားချက်ကိုချလိုက်တယ်။ပြီးတော့မှတမျောင်းကိုဆွဲထုတ်ပြီးတော့အသက်အနေထားနဲ့တကားဘေးကိုကတ်လိုက်တယ်။အရာရှိကြီးရဲ့ကြောက်စရာရည်တံကိုကြားနေရတယ်။အတန်ကြာတော့ဒိုင်ငယ်နဲ့တန်းတန်းတန်းတစ်ချက်ထွက်လာပြီးတော့အားဆိုတဲ့အရာရှိကြီးရဲ့အတန်နဲ့ကြီးတွဲလိုက်လာတယ်။နော်ကလောင်ကအခန်းထဲကနေပြီးအခြေအနေကိုကြိုက်ခတ်တယ်။အင်ကြီးတစ်ခုလုံးတိတ်ဆိတ်ငြိမ်သက်သွားပြီးနော်ကလောင်နဲ့အခန်းတွင်းကနေတတိနေထိုင်နေထွက်လာပြီးတော့ပုံဝန်းကျင်ကိုလေ့လာလိုက်တယ်။အခန်းတွင်းမှာအလောင်းတွေပုံနေတယ်။နောက်ဆုံးတနက်တာတစ်ချက်ကတော့အရာရှိကြီးကသူ့ကိုယ်သူစီရင်သွားခြင်းဖြစ်တယ်။နော်ကလောင်နဲ့တကနာချင်းဖြစ်လိုက်တဲ့သွေးပြက်စရာမြင်ကွင်းတွေကြောင့်သူ့ကိုယ်သူသွေးပြက်မသွားအောင်တတိကိုဆွေးမြေ့အောင်အားတင်းထားပြီးတော့အင်ကြီးတွေကနေထွက်လာခဲ့တယ်။ကိုလောင်ဆိုင်ကြီးရဲ့ရာဇဝင်ကတော့ဒါပဲမောင်ဆန်အေး။နောက်တော့ဒီအင်ကြီးကိုစစ်စစ်မှုတွေဘာတွေမလုပ်ကြဘူးလားကျုပ်ကမေးလိုက်တော့ဦးနော်ဖာကချက်ချင်းမဖြေနိုင်သေးပဲအကြမ်းကန်ကိုကောက်ခါတကြိမ်မောတာလိုက်တယ်ဒီလိုဖြစ်ပျက်နေချိန်မှာမြန်မာပြည်ထဲကိုဂျပန်တွေဝင်လာပြီးအင်္ဂလိပ်တွေမြန်မာပြည်ထဲကထွက်နေရပြီမလို့အဆက်တွေပြတ်ပြီးအမှုမအမှတ်မဲ့ပဲဖြစ်သွားတာဒါနဲ့နေပါအောင်ဗျကိုနဲ့ရွယ်ကလေးကဘာဖြစ်တာလဲကျုပ်ကလည်းကြံနေတဲ့စကားကိုသိလို့ဆိုနဲ့ထောက်လိုက်တယ်အဖေပြောတာကတော့တော်တဲ့ကမွေးကြီးတကောင်ရောက်လာပြီးခလေးကိုမျိုးတာမျိုးပြီးမသွားနိုင်မနဲ့
ဆင်းနေတဲ့အချိန်မှာအိမ်သားတွေနဲ့တွေ့ပြီးတော့အရာရှိကြီးရဲ့တာလက်ကတမျောင်းနဲ့မွေကြီးရဲ့ဖက်ကိုခွေထုတ်တယ်။ဒါပေမဲ့ခလေးရဲ့တက်ကိုမမိတော့ဘူးဖြစ်သွားတာဖြစ်နိုင်တယ်လို့ပြောတယ်။အေးအရာရှိကြီးကအာဟုတော့အတော်ကြီးတယ်ထင်တယ်။ကဲကဲမနဲ့ကိုအလုပ်ဘယ်လိုစီစဉ်ရမလဲ။အေးတပိတော့စီစဉ်ထားတာကတော့တပိတော့သားဆိုင်းတော်ဝေကဆန်အီးတို့နဲ့တက်ခုတ်လိုက်သွားပြီးတော့တပိတော့ရဲ့ဥတုတော်ရဲ့မောင်သားတင်ရဲ့ဝင်ဦးမြစ်ကိုသွားချမယ်လို့စီစဉ်ထားတယ်ဗျာ။အေးကောင်းတယ်ကွာ။ညလည်းနဲ့လာပြီ။အိတ်ကြမယ်။တောင်နေတော်ကြီးရဲ့နတ်ခင်းလာကတော်လာတယ်တော်ပန်းတောင်ပန်းတွေကအယောင်ဆုံးပြွင့်နေကြတယ်စိတ်ဆန်းရေဒီကုန်တွေစီကရေစည်းတန်ရေကြတန်တွေနဲ့တာယာလှပါတယ်ဦးတော်ဖာကောင်းဆောင်နဲ့ဦးသူတော်နဲ့ကျုပ်တို့၃ယောက်ကရှိုးကြီးတစ်ခုကိုဖျက်ကူးထားတဲ့တရားအိုကြီးတစ်ခုကိုရောက်လာခဲ့တယ်တရားအိုကြီးရဲ့ဌာနမှာတော့ခိုင်ခန့်တဲ့ကျုပ်တို့ကြီးတွေခံပြီးပြုတ်ထားတဲ့ရေတလက်ကြီးတစ်ခုကတဝုံးလည်နေရတွေ့ရတယ်တရားအိုကြီးတစ်ဖက်မှာတော့ချုံနဲ့ပိတ်ပေါင်းနဲ့ထူထပ်ပြီးတပင်နဲ့အုပ်ဆိုင်နေတယ်။တန်ဆူကျိုးတွေကာယံထရကိုလည်းတွေ့ရတယ်။အုံမင်းယူရင်းနေတဲ့အိမ်ဝန်းကြီးတွေကအိမ်ဦးကြီးတလုံးကိုလည်းခြောက်ခြားဖွယ်ရလက်မြင်ရတယ်။ကဲလာကြပါ။ဝင်းဦးမြစ်ကဒီအိမ်ဝန်းကြီးတွေမှာရှာရမှာ။အဲ့လိုပြောဆိုပြီးတော့ဦးနော်ဘာကတရားအိုကြီးဘော်ကိုလှမ်းတက်လိုက်ရ။ဖလက်ဖလက်ဝီဝုံးဆိုတဲ့တန်တူတရားအိုကြီးအလေစီကတက်သားပြားကြီးတွေကအလိုလိုကြိုးပြီးတော့တန်ချက်တွေပြော့ပြီးတော့ရှိုးကြီးတဲ့ကိုကြားသွားတာကြောင့်အာလုံးတွန့်သွားတယ်။ဦးနော်ပါကသတိထားပြီးရှောက်တော့တရားကအုံနေပြီဆိုတော့ကြည့်တော့နေကြပါ။တရားအုပ်ကြီးကိုဖျက်ကျော်ပြီးတော့ဝိုင်းတကားဝါရောက်တော့တကားပေါ်ကိုဖုံးလွှမ်းနေတဲ့နှွယ်ပင်တွေကိုဦးနော်ပါကဓာတ်နဲ့ဖျက်တော့လိုက်ပြီးတော့ဓာတ်ဟိမောင်တာတဲ့တကားဖွင့်ရအောင်။နှစ်ယောက်သာတကားကြီးကိုမှားပြီးတွန့်ဖွင့်ရအောင်။တကြီကြီးနဲ့ခြောက်ကပ်နေတဲ့အတန်းကြီးနဲ့တူတဟုံးလည်နေတဲ့ရေတလက်ကြီးကခလုတ်နှိမ့်လိုက်တယ်လို့ရက်တန့်သွားတယ်။ရုတ်တရက်မလို့ခြောက်ချားစရာပဲ။အိမ်ဝိုင်းထဲကိုရောက်တော့ကျုပ်လည်းနောက်ကျောမလုံတယ်လို့ခံစားလိုက်ရလို့လှည့်ကြည့်လိုက်တော့ရေတလက်ကြီးကတဟုံးပြန်လည်နေတာတွေ့ရတယ်။အင်ဂျင်နာကိုရောက်တော့အင်ဂျင်ဘော်လက်ကိုကျုပ်မျက်စိရောက်သွားတယ်။မှိန်ပြပြမှန်ပတင်းမှာမိန်ကလေးတယောက်ကရေခနဲဖြတ်သွားတာကိုမြင်လိုက်ရတယ်။ကျုပ်လည်းထိတ်ခနဲဖြတ်သွားတယ်။ဦးနော်ပါနဲ့ဦးသူတော်တို့ကတော့မြင်လားမမြင်လားမပြောတတ်ဘူးဗျာ။လာဝင်းဦးမြစ်ကအင်ကြီးရဲ့နောက်ဘေးတော်ထဲမှာအင်ကြီးဘေးကပတ်ပြီးတော့နောက်ဘေးဘက်ကိုရောက်လာခဲ့ကြတယ်။အားချိန်မှာပဲခြေလောက်ခြေလောက်ဆိုတဲ့အတန်ကိုကြားလိုက်ရတယ်။ကြည့်လိုက်တော့အပေါ်တဲ့ဝန္ဒနာတောင်ကပိုးမြင့်တွေတန်းနေတဲ့ကလေထိုင်ကြီးတစ်လုံးကလူတစ်ယောက်ထိုင်လုံနေတယ်လို့ခြေလောက်ခြေလောက်နဲ့မြည်ပြီးတော့ရှေ့တုန်းနောက်ငင်ဖြစ်နေတာ။ဦးသူတော်ကတော့ထုံးစံထိုင်ပဲမရေချင်းရေချင်းနဲ့ရေလိုက်တယ်။ဦးနော်ဖာကလည်းဟဟဒီလောက်တော့မကြောက်သေးပါ။အဲ့လိုတီတိုးပြီးရေရွတ်တယ်။တယောက်နဲ့တယောက်ဘာမှဆက်မပြောတော့ပဲအိမ်နောက်ဖေးရဲ့တော်ကြီးလည်းရအောင်ဆက်လျှောက်ခဲ့တယ်။အိမ်နောက်ဖေးတော်လည်းရောက်တော့ဒီမောင်ဦးသူတော်ဝင်ုံမြစ်တွေပေါ်မှာပေါ်ပဲ။အေးဟုတ်တယ်ကွာဖြတ်ပြီးရှာကြမယ်။ငါပြောထားတဲ့အတိုင်းတွေ့ရင်တော့ဖြတ်ပြီးယူထားကြကွာ။တောင်ယောက်သားဝင်ုံမြစ်နယ်ပင်ကိုတပင်မီတပင်ဖြတ်တော့ရှာကြတယ်။အတော်ကလေးရှာပြီးတော့ဦးနော်ဘာကဦးသူတော်တစ်ဖြတ်တော့ရပြီဗျ။အေးငါလည်းနှစ်ဖြတ်တော့ရပြီ။အဲ့ချိန်မှာပဲဖြန်းဖလောက်ဖလောက်ဆိုတဲ့တန်နဲ့တူကြောက်ခဲကလေးတွေကိုစုပ်ပလိုက်တယ်လို့ကြောက်ကလေးတွေကချုံမင်တွေတည့်ရွက်တွေပေါ်ကိုပြန့်ကျဲပြီးချလာတာ။တစ်ခါနှစ်ခါသုံးခါလောက်ရှိတော့ခြောက်တယ်ခြောက်တယ်ဒီလောက်တော့မကြောက်သေးဘူး။ဦးနော်ဖာကအော်လိုက်ရ။ဦးသူတော်ကလည်းဒါပါပဲကွာလို့ပြောလိုက်ပြီးမဲ့ကြောက်ကတော့နောက်မလုံဘူး။တဖွဲဖွဲကြလာတဲ့ကြောက်တုံးတွေကတခါတည်းလက်သီးဆုပ်ခန့်ထန်းသီးလုံးခန့်တောက်တုံးတွေပါလာတယ်။ဦးသူတော်နဲ့ဦးနော်ဘာတို့ကမမူပေမဲ့ကျုပ်ကတော့နောက်မလုံလို့ခဏခဏလှည့်ကြည့်တယ်။ခဏကြာတော့တကြွကြွတပြောင်ပြောင်းလဲဗျာ။ကြမ်းနေပြောဒီတခါတကယ်ကြမ်းနေတာ။တပေပက်လေလောက်လုံးပတ်ရှိတဲ့တက္ကန်ကြီးကြိုးကြလာတာ။တက္ကန်ကြီးကနွယ်ကျိုးနဲ့ပတ်ပြီးတော့ဒန်းလွှဲတယ်လို့အရှင်ပြင်းပြင်းနဲ့ပဲဦးနော်ဘာစီကိုပြေးဝင်လာတာ။ဦးနော်ဘာကလည်းလှည့်နေဗျာ။ကိုကိုပြစ်လှည့်ပြီးတော့တပတ်စင်ကြီးချောတဲ့ကိုလင်းချလိုက်တာတစ်တီလေးလွတ်သွားတယ်တက်ကိုင်းကျိုးကြီးဘေးကကြောက်တုံးကြီးကိုဝင်ဆောင်တာဝုန်းဆိုတဲ့တန်ကြီးထွက်လာပြီးတော့တက်ကိုင်းကြီးကလည်းကြွေဝှက်သွားတယ်တုံးရောက်တာနီးရတက်ပင်ကိုကပ်ပြီးညင်လိုက်တယ်ဒီတခါတော့မကြောက်ပါဘူးဆိုတဲ့ဦးသူတော်ရောဦးနော်ဖာပါနှစ်ယောက်စလုံးမျက်လုံးတွေပြုတ်ပြီးတော့နှာခမ်းမိုးတွေပါကားသွားတယ်အချိန်မှာပဲမနီးမွေးကနွယ်ကျိုးကြီးတစ်ချောင်းက
လုံးဘက်တပီအစီတန်လောက်ရှိတဲ့တတုံကြီးတတုံကိုတစ်ပင်ကြီးဘက်ကိုအရှင်ပြင်းပြင်းနဲ့ဆွဲတင်သွားတယ်။တစ်ပင်ကြီးရဲ့ခွာကြမှာတတုံကြီးကကန့်လန့်ဖြစ်နေတာ။ကျုပ်တို့တော့ရောက်လဲအသက်တောင်ပြင်းပြင်းမရှိရသလိုဖြစ်နေပြီ။တစ်ဆက်ထဲမှာပဲတစ်ပင်ကြီးတပင်ဘော်ကဝချွန်ရုံနဲ့အစီရီလောက်ထားတဲ့ဝါကုတ်ပြစ်တစ်ခုကဝချွန်နေပြေးထွက်သွားပြီးအရှင်ပြင်းနဲ့ပဲကျုပ်တို့စီကိုဝုန်းနဲ့ပြုတ်ကျလာတယ်။ကျုပ်တို့လည်းမြေကြီးပေါ်လှည့်ပြီးတော့တိတ်လူမျိုးပေါက်ကိုရှောင်နေရတယ်။ကန်ကောင်းလို့တရားမှမထီတာ။ထိလိုက်လို့ကတော့အရှင်နဲ့လက်ကိုတဆုပ်ထိုးပြီးသားပဲ။ဝချွန်တွေကတတုတ်တုတ်နေပဲမြေကြီးထဲကိုဆိုင်ဝင်သွားကြတယ်။၃ယောက်သားအသက်တောင်မရှိဘဲနဲ့အတန်ကြာငြိမ်သက်နေမိကြတယ်။ခဏနေတော့မှပဲဥသူတော်ကတတုံကြီးမှာပတ်နေတဲ့နွယ်ကြိုးကြီးကိုသွားကန်ကြည့်တယ်။ဟိတ်တာနဲ့နော်ဖါတို့ဘာမှမလုပ်နဲ့တော့မင်းတို့လာတဲ့လမ်းတိုင်းပြန်ကြတော့ကျုပ်လည်းဥသူတော်ပြောတဲ့အတိုင်းငတက်ပြားချီလိုက်မျိုးနဲ့ပြန်ဆုတ်ခဲ့ကြတယ်။ဥသူတော်နာရောက်တော့ဒီမှာကြည့်ကွာ။နွယ်ပင်မဟုတ်ဘူးကွာ။စတိနှံ့ညို့တွေ။ဒါကနာနာဘွားလည်းမဟုတ်တယ်လို့တဘာဝလည်းမဟုတ်ဘူး။မဟုတ်မှလည်းရောမင်းပြောတဲ့အရာရှိကြီးထောင်ထားခဲ့တဲ့မောင်းတွေဖြစ်ရမယ်။ဟုတ်တာပေါ့ဥသူတော်။ဒါတပိတော်တို့မဟုတ်ဆိုရင်ထောင်လေးထောင်လာရှိတဲ့မောင်းတွေပဲ။ဥသူတော်စကားကိုဥနော်ဘွားကထောက်ခံလိုက်တယ်။ဒီတော့ဥသူတော်ကငါကနာနာဘွားတွေဝိနာဘွားတွေနိုင်တာကွာဒါမျိုးတွေတော့မနိုင်ဘူးပြီးတော့ဒါမျိုးတွေကဘယ်လောက်ရှိမှမသိဘူးအန္တရာယ်ရှိတယ်စိတ်ပဲဝင်ဝင်ဦးမြစ်လေ၃နှစ်ဖြစ်လောက်ရပြီပြန်ညမယ်ကျုပ်တို့လည်းလာလန်းတိုင်းပြန်ထည့်ခဲ့ကြပြီအင်ဂျင်နီယာကိုရောက်တော့အလာတုံးကဗရန်နာထောင်းကကလက်ထန်ကြီးကအလာတုံးကလည်းပဲတကြောက်ကြောက်နဲ့လှုပ်နေပြန်တယ်ဒီတော့ဦးနော်ဘွားကအာမအခုတည်းလှုပ်နေတော့မလားမညောင်းသေးဘူးလားအဲ့လိုနောက်လိုက်တယ်။ဥသူတော်တပည့်တော်တို့ဒီထဲကိုဝင်လေ့လာကြအောင်မလား။ဥသူတော်ကလည်းစိတ်လိုက်လေ။တို့ဆရာတပည့်ကဒါမျိုးဆိုသိဝါဒနာပါတာ။မဟုတ်လေ။တို့တညာအိတ်ချင်းအိတ်မှလို့မှားထားခဲ့တာပဲ။ကျုပ်ကတော့သိစိတ်ပြီးနေလိုက်တယ်။အချင်းကတော့မှောင်ရင်တန်းတာပဲ။အင်ကြီးတဲ့ကိုဝင်လိုက်တဲ့ဆိုရင်ပဲအေးစိမ့်စိမ့်ရတာနဲ့လင်းနှုတ်ချင်းတွေကစတဲ့နှုတ်ဆက်လာတယ်။အင်ကြီးကတော့သိစိတ်နေတော့မယ်။အချိန်မှာပဲဘဲကမှမသိရေဆက်ချနေတဲ့တန်ကလေးကိုကြားလိုက်ရတယ်။တိတ်ဆိတ်နေတဲ့ကြားတွေကရေဆက်ချနေတဲ့တန်က၆ချောက်ဖွယ်ရဖြစ်နေရမှန်းပဲ။ပြီးတော့လူမမညီးတယ်လို့အတန်ကြီးနဲ့တူအခန်းတစ်ခန်းနဲ့ကတကယ်ချစ်တီတစ်ချက်သူ့ဘာသာပွင့်သွားတယ်။အချိန်မှာဘောဖလက်ဖလက်ဆိုပြီးတော့ဟာဟာဘယ်လိုလဲခွာဘာဖြစ်လဲတိုက်မိကုန်ပြီ။ရာနဲ့ချီပြီးမြားပြားလာတဲ့လင်းတို့အုပ်ကြီးကတဟုန်လို့ထွက်လာပြီးတော့ကျုပ်တို့ကိုဝန်ထိုက်ပြီးပြန်နှံ့တော့တာလှမ်းသွားတယ်ဒီလိုနဲ့ပဲတခန်းဝင်တခန်းထွက်ဆက်လာခဲ့ကြရာတကြီးတဖျောင်းဖျောင်းနဲ့အတန်တွေကိုကြားလိုက်ရတယ်ကျုပ်ကလည်းအတန်လာရနောက်ကိုလှည့်ကြည့်လိုက်တော့ကျုပ်တို့ထွက်လာတဲ့အခန်းတစ်ခါကြီးကဖွင့်လိုက်ပိတ်လိုက်ဖြစ်နေတာကိုတွေ့ရတယ်ကျုပ်လည်းနောက်ဆုံးကလိုက်လာရကနေဥသူတော်ရှိကိုကြောတက်လိုက်တယ်ကျော်တော်ချမ်းလာပြီဟာငါတပည့်ကလည်းကွာအပွဲပွဲနှဲလာပြီးမှကြောက်နေတာလားနောက်မလုံလို့ပါဗျာ။ဦးနော်ဖာကတော့ရှဲတယ်။အပေါ်တက်ကိုတက်တဲ့ဘေးဘက်အခန်းကြီးတွေကရုတ်တရက်ထွက်လာတဲ့အတန်တွေကြောင့်ရှေ့ဆုံးကဦးနော်ဖာတောင်ရုတ်တရက်လှမ်းသွားတယ်။ဟဲ့ဟဲ့ပလုတ်တုတ်။အဲ့လိုပြောဆိုပြီးနောက်ကိုချစ်တလန်ဆုတ်သွားတယ်။အခန်းကြီးတွေကထွက်လာတဲ့တန်တွေကစုံနေတာ။ညီတန်တွန်းထိုးတန်လဲကြတန်ရဲတန်။အတန်တွေကိုခံမနေနဲ့အခန်းထဲမှာလူခုနှစ်ယောက်ထပ်မနေဘူးလို့ခံမလိုက်တယ်။သုံးယောက်လုံးခဏရပ်ပြီးတော့နားဆွနေလိုက်တယ်။ဒါပေမဲ့နောက်ထပ်ဘာသာမှထပ်မကြားတော့ဘူး။သုံးယောက်သားအခန်းထဲကိုဝင်ကြည့်လိုက်တော့လူခုနှစ်ယောက်ထပ်မနေတဲ့အယူစုတွေကိုတွေ့လိုက်ရတယ်။ဒီလောက်များတဲ့အယူစုတွေကိုတနေရာထဲမှာတွေ့လိုက်ရတာကျုပ်လက်ချက်သိမ့်တွေထင်းမြန်ကိုထထွားတာပဲ။ကျမ်းမြင့်တနေရာမှာတော့ဝင်းလက်နေတဲ့တမောင်တစ်ချောင်းပြက်စီးနေပြီဖြစ်တဲ့ပြောင်းတူတနက်တလက်ပြောင်းရှည်တနက်တလက်ကိုတွေ့ရတဲ့ခါမှာတော့ဥနော်ဖာကတမန်ကိုကောက်ယူလိုက်ပြီးတော့တော်တော်ကောင်းတဲ့တန်နဲ့လှုပ်ထားတာပဲမင်းတို့ဒီစီအတွင်းမှာအိတ်ကြကွာဘလောက်ကြောက်စရာပဲတွေ့တွေ့စီးအပြင်ကိုမထွက်ကြနဲ့ငါကောင်းမထွက်မင်းတို့တို့ကနဗယံပေးမရှိပဲတင်မဖေဟာကျတို့လေဥသူတော်မှာတဲ့အတိုင်းစီဝိုင်းအတွင်းမှာအိတ်ခုပ်ပြင်ဆင်ကြတယ်ဥသူတော်ကတော့အခန်းနောက်တနေရာမှာပတိဆိုင်လိုက်ထိုင်ပြီးတော့တရားမှလိုက်ဇင်းညံလျှောက်လိုက်လုံနေတာတွေ့ရတယ်ချူတန်တရှင်ရှင်ခြေတန်တရှက်ရှက်နဲ့
အိမ်နှံကိုတွားနေတဲ့ကလေးဆန်တကောင်ရဲ့တန်းမင်းကလေးတယောက်ရဲ့မကြည့်မဆက်ညီတန်းရှိုက်တန်းဆုံးတန်းပကန်းတန်းတွေကြားနေရတယ်လို့တခါတခါထွက်ပေါ်လာတဲ့ရေတန်းကြီးကလည်းအိမ်ကြီးတစ်ခုလုံးကိုတုံသွားတယ်လို့ကြားနေရတယ်သူတို့အိမ်နေတဲ့အခန်းတကားပေါက်တွေကလည်းမကြမကြဖျောက်သွားတဲ့လူကြီးတစ်ခုကိုမြင်ကြရတယ်ဒါပေမဲ့လူတွေကတော့ဘာမှအနိုင်မပြုချဘူးသူတို့နဲ့ပဲကျုပ်လည်းပဲချိန်အိပ်ပျော်သွားလည်းမသိဘူးဗျဥသူတို့လာနှုတ်တော့မိုးလင်းနေပြီကဲကဲထားကြထားကြပြန်ကြရအောင်ကျုပ်တို့လည်းအိယာကထားပြီးတော့ပစ္စည်းတွေတင်ကြတယ်ထူးခြားနေတာကတညလုံး6လှနေတဲ့အင်ကြီးကအခုတော့တင်းငင်အေးချမ်းနေတာပဲကျုပ်တို့အင်ကြီးကထွက်လာပြီးတရားကြီးဘုံရောက်တော့ဥသူတို့ကတယောက်တည်းအင်းကျုပ်ထရင်တော့ကျုပ်ကြလှုပ်ကြပြီအဲ့လိုနှုတ်ကနေရေရွတ်လိုက်တံကိုချလိုက်ရတယ်တရားကြီးဘုံရောက်တော့အမှတ်မထင်နဲ့ရေတလက်ကြီးကိုကြည့်တဲ့အခါအလာတော့ကတုံုံလှနေတဲ့ရေတလက်ကြီးကရက်တက်နေတာကိုတွေ့ရတယ်။သူတို့လည်းလိုချင်တဲ့ဝင်ုံမျိုးကိုရလာပြီဆိုတော့ခြေလှမ်းခတ်တွတ်နေပဲဦးနော်ဖာအိမ်ဘက်ကိုလျှောက်ပြန်ခဲ့ကြတယ်။ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ကိုလောင်းဆန်အိမ်ဆိုတဲ့ဇလံဒီမှာနေပြီဆုံးပါပြီ။နားထောင်သူမိတ်ဆွေများလည်းကိုစိတ်နှပြချမ်းမှချမ်းသာတော်မူကြပါစေခင်ဗျာ။